ကနေ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နဲ့မရတော့ကျွန်တော်ဖြစ်ပါတယ်ကျွန်တော်ဒီနေ့တကယ်ချင်းတို့ရှယ်ပေးခြင်းနဲ့အကြောင်းအရာလေးကတော့ကွန်ပျူတာမှာစကရင်ဘရိုက်နက်အလင်းမောင်းချိန်နဲ့နည်းလမ်းလေးကိုပြောပြမယ်ဗျာဒီနည်းကတော့ဒက်ရှော့အသုံးတဲ့တကယ်ချင်းတွေတော့ပို့ပြီးတော့အဆင်ပြေတယ်လက်ထောက်အသုံးတဲ့တကယ်ချင်းတွေကြတော့ကီးဘုတ်ကနေလွယ်တကူတက်ရှော့လို့ရတယ်ပြောအလင်းမော
ုံးမယ်စိတ်ဝင်စားမယ်လို့ထင်ပါတယ် driver စစ်မယ်ဆိုတော့ keyboard ကနေ window နဲ့အောက်ကိုစုံနှိပ်လိုက်မယ်ခင်ဗျရိုက်ရမယ် command လေးအား devmgmd.msc ပြီးတော့ enter ခောက်လိုက်ခင်ဗျ driver တွေမှန်လားမမှန်လားတွားကြည့်လို့ရပြီခင်ဗျကျွန်တော်တို့ကဒီမှာ display adapter ပေါ့နော် in the hg 4400ဗျဒီမှာတော့ graphic card တော့မဆိုင်တာဟုတ်တကယ်လို့ graphic card ဆိုင်ထားမယ်ဆိုရင်ဒီအောက်မှာနောက်ထပ်တစ်လိုင်းလေးထပ်ပေါ်လေးနေမယ်ခင်ဗျကိုက gd ဆိုင်ထားရင် gd ပေါ့ gda ဆိုရင် gda cv နံပါတ်လေးနဲ့ပေါ်နေလိမ့်မယ်ပထမဆုံးဒီမှာသတိပေးချင်တာ in the hg ဆိုရင်ဒါ omo graphic မှန်တယ်ဗျ mobile တို့ဘာလို့ဖြစ်နေမမှန်ဘူးပေါ့နော်တကယ်လို့ driver မမှန်ရင်လည်းဒီဘော right click ထောက်ပြီးတော့ update driver ဆိုပြီးတော့ရှာလိုက်လို့ရတယ်ဗျ set automatically for update driver software ပေါ့နော် driver လေးအရင်ဆုံးတစ်ချက်မှန်ရမယ်ပေါ့ trigger လို့ exclamation အဝါတုံးလေးပြနေအဲ့ဒါ driver မမှန်ဘူးခင်ဗျ driver မမှန်ရင်ကျွန်တော်တို့ screen brightness ကချိန်လို့ရမှာမဟုတ်ပါဘူးเนาะလက်တော့တွေမှာလည်း display adapter graphic adapter မမှန်လို့ရှိရင်အလဲမောင်းလေးရှော့လို့ရမှာမဟုတ်ပါဘူးအဲ့တော့ဒီမှာအရင်ဆုံးစစ်တယ်ဒီမှာကျွန်တော်ဟာတော့မှန်နေပြီပေါ့နော်လုံနီးရတော့လွယ်လွယ်လေးခင်ဗျကျွန်တော်တို့ desktop အသုံးတဲ့ကွန်ပျူတာတွေအလင်းမောင်းရှော့မယ်ဆိုရင်တော့ monitor မှာပါတဲ့ cloud တွေအားလည်းတွတ်လျှော့လို့ရတယ်ဗျဒါမဲ့တချို့ monitor တွေကဘယ်လိုဖြစ်လဲဆိုတော့ power button တစ်ခုပဲပါတယ်အဲ့လို monitor တွေလည်းလာတယ်ပေါ့နော်အဲ့လို monitor တွေကတော့ကျွန်တော်တို့ကွန်ပျူတာကနေအလွယ်တကူရှော့တဲ့နီလန်းလေးပေါ့တချို့ကြောင့်လည်း cloud တွေနှိပ်ရနည်းနည်းမနှိပ်တတ်ဘူးလို့ဘာလို့ဆိုရင်ဒီနီလန်းလေးနဲ့အလွယ်တကူရှော့လို့ရပါတယ် desktop မြင်ကွင်းလွတ်တဲ့နေရာမှာ right click နှိပ်လိုက်ပါနောက်ပြီးရင်ဒီမှာ driver မှန်ဒီလိုလေးပေါ်နေလိမ့်မယ်ဗျ graphic property graphic option ဆိုပြီးတော့နော်ဒါ in the hg graphic setting နေပါ graphic option ထဲကိုဝင်လိုက်မယ်သူဒီမှာလည်းရေးထားပါတယ် in the hg graphic control panel နေပေါ့နော်ကျွန်တော်တို့အလင်းမောင်းရှော့မှာဖြစ်တဲ့အတွက် display ထဲဝင်လိုက်မယ် general setting ဆိုရင်တော့ဒီမှာ basic နဲ့ advanced ရှိရေပေါ့နော်ဒီ resolution မှာအမြင့်ဆုံးထားပါနောက်ပြီးရင်ကျွန်တော် monitor က59 hz နဲ့ပဲအလုပ်လုပ်နေရပေါ့နော်အခု144 hz monitor တွေကတော့ပို့ပြီးတော့ကောင်းတယ်ပေါ့ဂိမ်းဆော့တဲ့လူတွေအတွက်ပို့ပြီးတော့အဆင်ပြေတယ် brightness အလင်းမောင်းပဲချိန်ပြပါဖြစ်တဲ့အတွက် color setting လည်းဝင်နိုင်မယ် brightness ရှိတယ် contrast ရှိတယ်ကမ္ဘာရှိရပေါ့နော်လင်းနေရင်ရှော့လာပါကလုံးမှသွားနေကြမလို့ကွန်ပျူတာနဲ့ manual ရှော့ရနေလေးပေါ့နော်ဒါတကယ်ကျွန်တော်စိတ်ကြိုက်ရှော့ကြည့်ပါကိုယ့်ရဲ့မျက်လုံးနဲ့အဆင်ပြေတဲ့အနေထားပေါ့နော်အရန်လင်းနေလဲမျက်လုံးကိုနည်းနည်းထိရဲဗျအရန်မောင်းနေတော့လဲကျွန်တော်တို့မျက်လုံးကအားဆိုင်ပြီးကြည့်ရတယ်ပေါ့ကိုယ်နဲ့တက်တော့တက်တာအဆင်ပြေတဲ့အလင်းမောင်းတော့လဲပဲချိန်မနောက်မြေဒီမှာ contrast တွေပါလေကိုယ်စိတ်ကြိုက်လုပ်လို့ရတယ်ဟောဘီရင်တင်ရတာတော့ဒီလောက်ပဲခင်ဗျတကယ်ချင်းအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကျမ်းမှာရှင်လန်းကြပါစေခင်ဗျ